บีบีมาบ่ฮะบ้าบีบีมาเลยนี่เนาะลูจี้တော့မလောင်လေးမလောင်စားနဲ့ငါပြေးပြေးတော့လာပြီးနောက်ဘူးထားလို့ဖြေးပေးမှာဖြေးပေးမပေးလို့လက်ထဲမှာဘာကင်ထားလဲတွေ့တယ်နော်တခါရိုက်တယ်ပြလိုက်မှာမင်းဘာလို့ငါကောင်မလေးကိုမျက်စိတွေမိတ်ပြန်အေးအဲ့ဒါငါကောင်မလေးပဲကွာလာလေးဘာလို့နော်ဥကြောင်ကြောင်နဲ့ဟုတ်နည်းငါနဲ့လမ်းခွဲမယ်ဟုတ်ဘာဖြစ်လို့တော့ဟုတ်တယ်ဘာလို့မီလို့လဲကိုကိုကလေငါအတိရနေလို့ဟာမကြောက်ဘူးလားနားပေးနေလားနားခွဲမယ်လို့ဟာကိုကိုကလေအဲ့လိုတော့မလုပ်ပါနဲ့ဟိုတဲမောင်ကိုကိုပဲရှိရလေကိုကိုကိုတော့မှမရမကတဲပြေးထားမှလို့ရေးသားထားရလေကိုကလေကိုမမမိဘူးလားတော့လောက်ဖြေးပေးမှဖြေးပေးမပေးလို့လက်ထဲမှာဘာကင်ထားလဲတွေ့ရနော်တခါရိုက်ရိုက်တယ်ပြလိုက်မှာဟွန်းဘာတော့ဝင်နေရနေဖြေးပေးဆိုပေးဟွန်းဟွန်းဟွန်းဘာတော့ဟွန်းဟွန်းอ๋อเดดาๆๆๆไอ้ฉิดา sorry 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 อ๋อมิลิฮู้ว่าเฮ้ยพี่ๆลูกอ่ะนี่มิลุโอ้อีเดกันแล้วลูกพี่ไปมาฉิอะไรมุมุมุไม่ตีลูกฉิดเด้ฉิดเด้ลาฉิ่นถะละไปละไปละไปแค่ลาဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါလေးကြောက်လို့ငါနေကိုဆက်ပြီးမတွဲနိုင်တော့တော်ပြီတော်ပြီရုပ်လေးနဲ့မှမလိုက်ဟာကြဲကြဲတန်းတန်းတော်ပြီနေကလေးကိုနေအောင်လေဟဲ့ဒီမှာမင်းဘာလို့ငါကောင်မလေးကိုမျက်စိတွေမိတ်ပြန်လဲ။ဟမ်။ညီမကိုကောင်မလေးကိုမျက်စိမမိတ်ပြပါဘူး။ဘယ်မှာလဲကိုကောင်မလေးက။ညီမမိတ်ပြတာဟိုဟိုကိုမိတ်တာ။အေးအဲ့ဒါငါကောင်မလေးပဲကွာ။အော်တူကအကိုရဲ့ကောင်မလေး။ဟုတ်တယ်။နောက်တစ်ခါငါကောင်မလေးကိုမျက်စိမိတ်ပြလို့ရတော့မင်းရဲ့မျိုးလုံးနှလုံးသလိုဖောက်ဖောက်ပြလိုက်မယ်။ကြားလား။ดูปู่มันจี้တော့မလောက်လေးမလောက်စားနဲ့တက်တက်တူတာနေလာကလေးလေးအကြောင်းနဲ့ကိုကိုရှိရနော် sorry ပါဘူးလည်းမသိဘူးကောင်မလို့မျက်စိမိတ်ပြန်ဟာနှာခေါင်းလောင်ချိုးယူတာမသိဟာမာလားငါဘွားလည်းပဲပြခံလိုက်ရချိန်လိုက်တော့လေဟိုကကောင်လေးနေတီးကြတဲ့ငါအစ်စ်ကထိုးခံလိုက်ရသည်ဟာနှာခေါင်းလောင်ချိုးယူတာမသိမလာလို့ရလေဘယ်ကြီးထန်လို့ငိုနေတာအဲ့ဒါမမပြပြမပေါ့ဟာဘာပြပြမလဲနေနော်လူကြီးတော့ဟိုမလောင်လေးမလောင်စားနဲ့ငါပြပြတော့လာပြီးနောက်ဘူးထားနေသွားသွားဒါလေးတော့ဒါလေးတော့နားမလဲဘူးလားပြပြမဆိုဘယ်ပြမလဲပြောလေဘာပြပြဆိုဘယ်ပြလို့ပြောလေဟောမနေရာမြန်ငါလိုက်ဘယ်ပြမရေးပါရင်နဲ့ဒီမှာနော်ဒီကိစ္စရနင်တို့ကလေးတွေပြောလဲနားလဲမှာမဟုတ်ဘူးကွာတွားတော့တွားတော့อ่านาเลยเด้ต้ามาซอชื่อเด้ฮะต้ามาซอชื่อเด้นี่มาซอชื่อเด้อ่าบ่ผิดไหนนะงาเรามาเบ้ปิดขันละเบ้เบ้มาแล้วงาบ่จ๋านี่อยู่เนี่ยบ่รู้ซอชื่อมาตั้วบ่ฮะงาเอาเลยมาตั้วๆๆๆมามาโอ้มาถ้าม้าเนี่ยคลีล่ะอะม้าคลีสุละขอตั้วบ่าเหรอม้าเอ๋ที่มาเบ้เมียลุอเต้กวยเนี่ยตะบิตูอ่ะตะบิขอตั้วเลยตั้วม้าตั้วบ่ดีเลยฮะแล้วก็เนี่ยเบ้ปิดขันอะไรมาอีกตัวบูได้ตอนนี้ถ้านี่ก่อนมาเลยอ๋ออืออ๋อสมมุติว่าตั้วอย่างนี้เนาะอ๋อตัวเบบี้แคร์ญาติมานี่ตั้วอีกเนาะตะตองดูไล่อ่ะง่าเนี่ยลาอยู่เบบี้แคร์อะไรก่อนสงกะเลี้ยงอ่ะเราซอชื่อง่าบาลูกเบบี้แคร์นี่อ่ะแล้วไม่ดีตีเสร็จแต่เบยอกจ้ามาเลยย่ามาหมดเบยี้ซ้ามาเลยย่ามาหมดหรอล่ะไม่ดีหรอ